ခုဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ကိုသွန်းနေစိုးရေးသားတဲ့ယုံကြည်ကူးစားမိသောအနာဂတ်ဆိုတဲ့ဆောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်တကယ်ဖြစ်ရတဲ့မင်းညာကတနာကြီးကွဲလောက်ကြာတဲ့ ပေါ့မြုံနေမှာရှိတယ်ရွာတရွာကမဲခိုးမှုပါအဲ့ဒီရွာမှာတကြီးရွယ်ဦးတွေမဲပေးရတဲ့အခါမဲပေးမဲ့အဖိုးဖွားတွေနဲ့အတူအိမ်ကအကူလိုက်လာသူတွေကိုမဲယုံဆောင်ဖုတ်လူကမောင်းထုတ်ပစ်တယ်တဲ့ပြီးတော့အဖိုးဖွားတွေကအနယ်ဒီကိုမဲထည့်ခြင်းတာကိုအဲ့ဒီလူကဖုတ်ကိုကြီးတစိမ့်တုံးထုခိုင်းပါတယ် ဖိုးဖွားတွေကမဲယုံအပြင်ထွက်လာတော့အဲ့ဒါကိုပြန်ပြောပြတဲ့အခါရွက်ရွာကအုံအုံကြွက်ကြွက်ဖြစ်ကြရောဒီတော့ပြဿနာတက်သွားလို့ဒီမဲတွေကိုပယ်မဲလုတ်ပစ်ပါမယ်လို့တာဝန်ရှိသူတွေကဆိုပါတယ်ဒါဆိုပယ်မဲဖြစ်မဲ့တူတူဒီမဲတွေအကုန်ဖွင့်ပြလိုက်တော့မဲတွေမှာအန်အေဒီများရင်မှန်တယ်ဖွင့်များနေဒါမယူးမသားလုတ်တာတက်တည်နဲ့မိပြီ ပြီးတော့သူတို့ရွာကအန်အေဒီအားပေးတဲ့ရွာဖြစ်ကြောင်းလဲလိုက်လွင့်သူညီလေးကခဏခဏထက်ပြောပြနေပါတယ်ဒီရွာရဲ့မဲတွေကအန်အေဒီမဲများကိုများရမှာတေကြတာပေါ့ဖွင့်မဲများနေရင်မယိုးမသားလှုပ်ထားတာပေါ်လွင်ပြီပေါ့ဒီအတွက်ရဲရွာကမကြင်မနက်ဖြစ်စူဝေးနေကြတာညနေနှစ်နာရီကလေးကညမိုးချုပ်ထိရှင်းနေကြတော့မှရွေးကော်တွေရောက်လာရဲတွေရောက်လာပြောကြဆိုကြ ဒီအဖြစ်ပြက်လေးခဏထားလို့နောက်ဇက်ကြောင်းလေးတစ်ခုစီဆက်ချင်ပါတယ်ဒါကတော်တော်ရေးစရာကောင်းတဲ့ဖြစ်ရဖြစ်တယ်လို့ယူမုံးစရာလဲအတော်ကောင်းတဲ့ဖြစ်ရတစ်ခုပါမန္တလေးတိုင်းအတွင်းကရွာတရွာမှာဖြစ်သွားခဲ့တာပါဆရာမလို့ပြောတဲ့ကြားတဲ့ဖုမာကြီးတယောက်အဲ့ဒီရွာမှာစီယုံကြီးဆင်းပါတယ်စီယုံကြီးဆင်းတယ်ဆိုတာထက်ဂျင်းသွားထဲတယ်ဆိုပုံမှန်ပါလိမ့်မယ် ကျွန်တော်တို့ကြည့်ရတဲ့ဗီဒီယိုမတိုင်ခင်တရက်ကအဲ့ဒီရွာဖုန်ကြီးကျောင်းမှာရွာသားတွေစုဖုမကြီးတွားပြောခဲ့သေးပုံပါပဲအခုဗီဒီယိုမှာမြင်ရတာကနောက်တရက်ရွာထဲမှာရွာသားတွေကဒီတခါတော့သူ့ကိုအခြေတင်ပြန်ပြောပြီအရင်လေးကဘုန်းကြီးကျောင်းမှာမဟုတ်ဖုန်ကြီးကိုအားနာလို့ပြန်မပြောခဲ့တာတဲ့ဒေါန်ဆန်းစုကြီးကိုပဲအတုရှိသေးတယ်လို့ သူတို့ပြောစဉ်ကစကားအတိုင်းပြောခဲ့တာတွေပြန်ပြောပါဦးနဲ့ဒါတွေက Facebook ပေါ်မှာမြင်ရတာပဲလीဆိုတော့ရွာသားတွေပြန်ပတ်တဲ့စကား Facebook ပေါ်မှာကအကုန်အတုလုပ်လို့ရနေတာပဲခွေးတောင်အင်းကြီးဝတ်ပေးလို့ရသေးတာပဲတဲ့ဖွမကြီးအရှက်ကိုကိုယ်ရောသူစပြောကလေးကအရင်အစိုးရလက်ထက်နဲ့အခုအစိုးရလက်ထက်ဘယ်ချိန်ပူချောင်လေတလေတဲ့ ရွာသားတွေကဖြေတယ်တူတူပါပဲတဲ့ပြီးတော့အင်မတန်ချစ်စရာကောင်းတဲ့စကားငားနှစ်ထင်းတဲ့အရာရာပြောင်းလဲလို့ရမလားဗျာတဲ့တိုင်းပြည်တပြည်မပြောနဲ့အိမ်တအိမ်ကိုပဲနိုင်နင်းအောင်စီမံကြည့်ပါဦးအိမ်သားတွေချင်းမတဲ့တာနဲ့ဘာနဲ့တဲ့ဒါကသူတို့ဗဇက်ကထွက်လာတဲ့အစ်အမှန်စကားတွေပါပြီးတော့ဖုံးမကြီးကိုနောက်ဆုံးထွက်ပြေးရတဲ့အထိဖြစ်စေတာကဘာလဲ အန်အေဒီအစိုးရတက်ရင်ကလားတွေနဲ့ယူရမယ်တွေကလေးငါးယောက်မွေးရမယ်တွေဆရာမတယောက်ဖြစ်လျက်ဒီလိုဟာတွေကိုပြောရလားတဲ့ဖုံးမကြီးရှက်မရှက်တော့မသိသူ့နေရာမှာအရှက်ရှိသူဆိုလဲလဲသေးဖို့ကောင်းတာသူကရွာသားတွေကို Facebook ပေါ်ကမဟုတ်မတရားသတင်းတူတွေနဲ့ဂျင်းသွားထဲ့ပါတယ်ရွာသားတွေကသူ့ထက်ဦးနောက်ပိုရှိပါတယ် အတွေးခေါ်ပုံမြင့်နေတစ်ချက်ချင်းတစ်ချက်ချင်းပြန်ထောက်တဲ့ရွာသားတွေရဲ့စကားတွေမှာဖုံးမကြီးတချို့တည်းပြေးရတော့တာပဲနောက်ဖြစ်ရတဲ့ခုကတော့ရွှေဘူကဖြစ်ရလीပေါ့ရေတရာသွားခြေပြီးအစင်းကြီးပြန်လာတော့လမ်းတစ်လျှောက်မှာပြည်သူတွေကကြိုကြပါတယ်အန်အေဒီအလံတွေဝှေ့ရမ်းလို့တချင်းတွေလဲစူလိုက်ပါသေးတယ်မေစုရဲ့မေတ္တာတရားဘသူနဲ့မှနှိုင်းရှင်မရ အစင်းကြီးကားမောင်းပြေးတော်တာပါပဲရေတရာခြေတဲ့အာနာရှင်ကိုနိုင်ငံကြီးအမြင်နဲ့ငြင်းချမ်းစွာဆန္ဒထုတ်ဖော်လိုက်တဲ့ရွာသူရွာသားများပါ
ဒီအဖြစ်ပြက်တွေမြင်ပြီးမှာကိုကိုကိုနောင်တရမိပါတယ်အရင်ကကျွန်တော်တို့တွေနေဘက်ကလူတွေကိုစိတ်ကပြင်းမာမိခဲ့ပါတယ်ဒီစာဟာဝန်ချတောင်းပန်စာဖြစ်တယ်လို့ဝမ်းမြောက်ကျေးဇူးတင်စာလည်းဖြစ်ပါတယ်ဟာနေဘက်တွေမှာတော့ဖုတ်ကဘာသာရေးမိုင်းတိုက်ထားပြီးနေဘက်တွေမှာဖုတ်ရမဟုတ်မတရားသွေးထိုးထားမှုတွေကိုနားယောင်နေကြပြီလို့အရင်ကထင်ခဲ့မိဘူးပါတယ်အခုတော့ နေဒေတာကံတွေရဲ့နိုင်ငံရေးအသိဉာဏ်ရေးချိန်ကကျွန်တော်တို့ထဲတော်များကြီးမြင့်နေပါသေးတယ်။မိုင်းတိုက်သွေးထိုးမှုတွေကိုဘယ်လိုတုံ့ပြန်ရမလဲ။မိမိရဲ့ဆန္ဒသဘောထားကိုငြိမ်းချမ်းစွာလှပစွာဘယ်လိုပြရမလဲ။မတရားမှုတွေကိုဘယ်လိုအရေးဆိုရမလဲဆိုတာသူတို့ကပိုပါနဲ့နားလည်နေပါတယ်။ပြောရမယ်ဆိုရင်အရင်အာဏာရှင်ခေတ်တွေတလျှောက်သတင်းမီးမောင်းတွေနဲ့ဝေးတဲ့နေဒေတာတွေဟာ အာဏာရှင်ရဲကဖိနှိပ်မှုကိုကျွန်တော်တို့ထက်ပိုလက်တွေ့ခါစီခံခဲ့ကြရရှာပုံမှာခုလိုခေပြောင်းတဲ့အချိန်မှာဒီမိုကရေစီရဲ့အသီးအပွင့်တွေကိုပိုတိတာကွဲပြားစွာခံစားခွင့်ရသူတွေကလည်းသူတို့ပဲဖြစ်ပါတယ်ဘသူကမှကြောက်စရာမလိုတော့တဲ့ပြောင်းလဲမှုကိုသူတို့ကပိုတိတိတာတာမြင်တွေ့ထိတွေ့ခွင့်ရလိမ့်မှာပါဒီတော့ကျွန်တော်ယုံကြည်ပါတယ် ဒီမိုကရေစီဆိုတာအများပြည်သူသဘောထားနဲ့အုပ်ချုပ်ခြင်းဖြစ်တယ်လို့အများပြည်သူတာဝန်ယူမှုတာဝန်ခံမှုတွေနဲ့ပြည်သူတွေနိုင်ငံရေးအသိအမြင်ရေးခြင်းမြင်မာနေဖို့လဲလိုပါတယ်ဒါကိုအခုနယ်ဘက်တွေကတက်တည်ပြလိုက်တာပါပဲသူတို့ရည်တည်မှုသူတို့လှုပ်ဆောင်မှုတွေကသူတို့ဟာဒီမိုကရေစီနဲ့လုံးဝထိုက်တန်သူတွေဖြစ်ကြောင်းတက်တည်ပြနေပါလေ ဒီလိုအုံနောက်မြင့်မြင့်ဒီလိုနားလေပါနတ်မှုတွေနဲ့ဒီလိုမျိုးရွာပါမကြံစိတ်နေမြင့်နဲ့ကျွန်တော်တို့မြမလူအဖွဲ့စည်းဟာမကြာခင်အစိတ်သားကင်းစင်တဲ့ဒီမိုကရေစီအပြည့်ဝနိုင်ငံတော်တည်စီကိုမလွဲမသွေရောက်ရတော့မှာဖြစ်ပါကြောင်းကြည့်ရှုသူအပေါင်းကိုထူးဝဲကျေးဇူးတင်ရှိပါတယ်